အားလုံးပဲမင်္ဂလာပါရှင်။ကျွန်မဒီနေ့ဖပြပေးမယ့်ဝိညာဉ်ရေးဆောင်းပါးလေးကတော့2026ခုနှစ်ဇူလိုင်နဲ့ဩဂတ်လတော့မေတ္တာတမန်မဂ္ဂဇင်းမှာဂျူဂျူဖေကန်ကံမဲ့ရေးသားထားတဲ့ဖျားသခင်ကျေးဇူးတော်ကြောင့်သာအခွင့်ရှိဆိုတဲ့ဝိညာဉ်ရေးဆောင်းပါးလေးပဲဖြစ်ပါတယ်။ရှင်လန်းခြင်းအမှုနှင့်အသက်ရှင်စဉ်တွင်ကျေးဇူးပြုခြင်းအမှုမှတပါအခြားသောအမှုအရာတို့၌အကျိုးကျေးဇူးမရှိသည်ကိုငါသိ၏။လူတိုင်းစားတောက်ခြင်းက၎င်းမိမိစ조사အားထုတ်သမျှသောအမှု၌ပျော်မွေ့ခြင်းက၎င်းဖျားသခင်၏ကျေးဇူးတော်ကြောင့်သာအခွင့်ရှိ၏ဒေနာကျမ်းခန်းကြီး3ငယ်7မှ15ဖြတ်တန်းခဲ့ပြီးအသက်တာရဲ့အတိတ်ကိုပြန်ကြည့်လိုက်တဲ့အခါဝမ်းနဲ့ဝမ်းသာစရာအခိုက်အတန့်တိုင်းမှာဖျားသခင်သည်အရာခတ်သိမ်းကိုသူ့အချိန်၌တင့်တယ်လောက်ပတ်စွာဖန်ဆင်းထားတာကိုတွေ့ရမှာပါတေဖျားရှင်သည်အရာခတ်သိမ်းကိုအချိန်နှင့်တပြေးညီလှပစေသောအရှင်ဖြစ်တော်မူသည်ဒေနာကျမ်းခန်းကြီး3ငယ်7လူသဘောကကိုဖြစ်ချင်တဲ့အချိန်မှာမဖြစ်လာရင်စိတ်ပြတ်တတ်ကြပေမဲ့ကြုံတွေ့ရတဲ့အဆိုးအကောင်းအချိန်တိုင်းသည်ဖျားလက်တော်ထဲမှာပါကို့အစီအစဉ်တိုင်းမဖြစ်လာသေးတဲ့အရာအတွက်စိုးရင်ပူပန်နေမဲ့အစားဖျားသခင်ပြင်ဆင်ထားတဲ့အကောင်းဆုံးအချိန်ကိုယုံကြည်စွာစောင့်ဆိုင်ပါလူအစဉ်စဉ်များထက်ဖျားသခင်ရဲ့အချိန်နာရီသည်အကောင်းဆုံးဖြစ်တာမလို့ကျေးဇူးတော်သည်အချိန်ကိုက်ရောက်လာမယ်လို့ဝန်ခံပါစိုးရိမ်ခြင်းကိုလွတ်ချပြီးယုံကြည်ခြင်းဖြင့်စောင့်ဆိုင်ဖို့လိုပါမယ်အဖြစ်မရခဲ့တဲ့အရာများဆုံးရှုံးမှုများနားမလည်နိုင်သောအမှုများပင်ဖျားသခင်၏ပကြီးကားချက်ထဲ၌တနေရာစီမှာရှိနေပါတယ်ယုံကြည်သူအသက်တာသည်ဤလောကသာမကထာဝရကာလအထိဖျားနှင့်သာဆိုင်ပြီးဤလောကသည်အဆုံးမဟုတ်နောင်တမလွန်အတွက်မျော်လင့်ချက်ရှိစေရန်ဖျားသခင်ကပြုထားခြင်းဖြစ်ပါတယ်။နေ့လက်ရှိကာလ၌ကျေးဇူးတော်ကိုခံစားစေသောအရှင်ဖြစ်တော်မူသည်ဒေနာကျမ်းခန်းကြီး3ငယ်7မှ73နေ့စဉ်စားတောက်ခွင့်ရခြင်းဘေးကင်းစွာနေထိုင်ခွင့်ရခြင်းနှင့်စ조사ခဲ့သမျှ၏အသီးအပွင့်ကိုခံစားရခြင်းသည်ကိုယ်ပိုင်အရေးရှင်းကြောင့်မဟုတ်ဖျားသခင်၏ကျေးဇူးတော်ကြောင့်သာဖြစ်ပါတယ်။လောက်ကင်နိုင်သောခွန်အားစားနိုင်သောကျန်းမာရေးဆိုတာကလည်းဖျားပေးစုပါ။အောင်မြင်မှုရသည့်အခါငါတော်လို့ငါစ조사လို့ဟူသောမာနကိုဖျောက်ပြီးဖျားအခွင့်ပေးလို့ဟူသောကျေးဇူးတော်ကိုအရင်ချီးမွမ်းပါမိမိပိုင်ဆိုင်သမျှသည်ဖျားပေးထားသောအရာများဖြစ်ကြောင်းသတိရပါအသက်ရှင်စဉ်ကောင်းသောအမှု၌မှွေလျော်ခြင်းဆိုတာဖျားကျေးဇူးတော်ကိုတုံ့ပြန်ခြင်းမှာအလုံးမလုံးနိုင်ခြင်းလက်ရှိရရှိထားသောရိုးရှင်းသည့်အရာများအပေါ်ကျင့်တတ်ပါဖျားပြင်ဆင်ပေးသောအချိန်နာရီနှင့်ကောင်းချီးမင်္ဂလာများသည်ကျေးဇူးတော်ကြောင့်သာဖြစ်တယ်လို့ရရှိထားသောအခွင့်အရေးကိုယနေ့ဝမ်းမြောက်ရှင်လန်းစွာအသုံးပြုပါပြောင်းလဲခြင်းကင်းသောအရှင်ဖြစ်တော်မူသည်ဒေသနာကျမ်းခန်းကြီး3ငယ်14မှ15ဖျားသခင်လှုပ်ဆောင်သမျှကိုအဘယ်သူမျှနှုတ်ယူဖြစ်ဆွက်လို့မရနိုင်ပါဘူးဂတိတော်များကထောင်စဉ်တည်မြဲတာမလို့ဖျားသခင်ကိုကြောက်ရွံ့ခြင်းသာလိုပါတယ်စိုးရိမ်ပူပန်မှုများရှိတတ်ကြပေမဲ့မပြောင်းလဲတဲ့ဖျားရှင်ကိုအောက်မေ့လက်အသက်တာကိုဆင်ခြင်တည်ဆောက်နိုင်ပါတယ်အတိတ်ကအမားများကိုဖျားထံအနံပြီးနောင်တနဲ့ကိုရောရဲ့ခွင့်လွှတ်မှုကိုခံယူပါအတိတ်ပြစ္ဆုတ်ပံအနာဂတ်ကိုအစိုးရတဲ့အရှင်အရာခတ်သိမ်းကိုရောလက်ထဲ၌သာရှိတာမလို့ထပ်တလဲလဲအခွင့်အရေးတွေပေးနေခြင်းမှာဖျားရှင်ကိုကြောက်ရွံ့တည်တတ်စေဖို့ဆိုတာတတိယသင်ပါတယ်အသက်တာမှာရရှိနေတဲ့အောင်မြင်မှုပျော်ရွှင်မှုနဲ့စားဝတ်နေရေးစတဲ့အရာအလုံးဟာဒေနာကျမ်းအရာဖျားကျေးဇူးတော်သာဖြစ်လို့ရရှိထားတဲ့အခွင့်အရေးများကိုဖျားဘုန်းတော်အတွက်အသုံးပြုရမှာဖြစ်ပါတယ်ဖျားခွဲခန့်ထားသောအချိန်နာရီ၌ရရှိထားသောအရာများအတွက်ကျေးဇူးတော်ကိုချီးမွမ်းတတ်ပါအနာဂတ်အတွက်စိုးရိမ်နေခြင်းထက်ဖျားပေးထားတဲ့လက်ရှိအချိန်ကိုတန်ဖိုးထားပါအနာဂတ်အတွက်ပူပန်လွန်းလို့ယနေ့ခံစားရသည့်ကောင်းကြီးများကိုမျက်ကွယ်မပြုမိစေပါနဲ့ရ
ယနေ့စားတောက်ခွင့်ရခြင်းအသက်ရှင်ခွင့်ရခြင်းနှင့်ချစ်တော်သူများနှင့်ရှိနေခြင်းတို့အတွက်အကောင်းဆုံးတန်ဖိုးထားပါထိုအခွင့်အရေးကိုအသုံးချပြီးသူတစ်ပါးကိုကူညီခြင်းဖြင့်ကောင်းသောအမှု၌မွေ့လျော်ပါအရာခတ်သိမ်းကိုစီရင်ပိုင်ခွင့်ရှိသောဘုရားသခင်လက်တော်ထဲ၌သင်ဤအတိတ်ပြစ္ဆုတ်ပံနှင့်အနာဂတ်ကိုစုပ်ကိုင်ထားတယ်လို့မြင်ရောက်ကြည့်ပါဒါကြောင့်ယနေ့သင်ရရှိထားသောအရာမှန်သမျှသည်ကျေးဇူးတော်တသက်တာဖြစ်ကြောင်းဝန်ခံလျက်အကောင်းဆုံးအသက်ရှင်ပါသင်အသက်တာကဘုရားသခင်ဤကျေးဇူးတော်ကြောင့်သာအခွင့်ရှိနေတာပါဆောင်းပါးလေးကတော့ဒီလောက်ပါပဲကျမ်းနာရသူရောက်စီတိုင်းခွန်အားဖြစ်ပါစေ